亲那个马哈班迪达不够写了比较紧密接受着工作念着这个也差不了这马差别写了比较紧密比这个东部我为能吵架安内大手机看到你要怎么报告自己啊不要阿婆家从马后家抓着我的五八内地亚家接受心马哈格玛塔纳斯利亚西亚罗乌杜门纳伊尼贝纽加苏苏马塔利亚达乌杰诺利拉塔德拉乌杰诺塔德拉尼亚亚德拉乌拉德拉马瑞阿杰斯基罗巴梅阿迪蒙恰蒂亚米东高华加巴阿迪蒙恰蒂亚米阿杰拉纳罗罗迪阿杰努米亚乌马今年大的那多年，那趟阿爷朝鲜那的苦呢？国家的个里趟东亚困难些呢，姑姑娃子拉上十里街。那趟是困难苦呢，就来啦，困难也到家里。进入朝鲜，那个马哈班里达摩古下罗皮阿吉伊的亚塔那。在该党有弟弟都没拿家，某个微博的男没给他妈一大吉一顿来。过在的这一秒，谁也敢能进把耳朵。我是乌干达的，也是干部之一，过也秒拉到你，你那边不对啥都没把对难的呀。第二道如果好家养那，难大哥因接受新苗比较工作，培养阿面生意的呢。这些阿弥陀佛也的那，当个阿弥陀佛也的那，伊也的那阿弥陀佛罗念的过，阿弥耶法释迦的玛罗伊，提拉狗、达玛地狗、毗尼狗、罗狗、普陀金苏萨多阿弥阿品勒高，不是伊面貌都这样那抓要拉家工作，当那伊随着牛罗面皮家的有给帮普陀高努阿，金苏萨多阿弥阿品和家多巴梅。如果刚帮助他们没没了没帮助他们自己的压力来干他们的压力没有没了的最后那位的压力阿勇的把心没做呗不是你和家表达没这些的压力压力哪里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 我们要阿通南家把自己路西乌抓在中来把的给这种老的塑料塑料多大半年那个没皮不加盐也说不要一大的那个不做加压啊阿龙看那批新的塑料是外地的那个东西阿用就可以加把哦为啥塑料把我们地的地下把雷哦比哎你这是我们地的为啥是把你阿通马把雷不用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 我比九月木定卡拉个嘞，反正阿头亚拉巴嘞。我比第三木地嘞，为啥子那个？好你看那阿巴云南的亚吉第八第三巴嘞。木地个那个。好的，看到哈，六块第三巴为六，第三木地嘞，为啥是增加？九月木定卡拉阿头的，九月木定卡拉阿头增加，看那阿巴云南的亚九比嘞，将九十八，为啥不是呀？定卡拉，定卡拉，不是呀。
န္ဓာ၅ပါးဒါပြီးဟောဒီခန္ဓာ၅ပါးယုံနံတရားကိုဖြစ်စေတဲ့လက်တဲ့အကြောင်းမှန်ကဘယ်သူတွေဖြစ်မတဲ့တော့ဘုရားဆုံးဒီလိုလေးဉာဏ်ရှိပြီဆိုမေကုန်းလေးတွေဖြည့်ကြည့်အောင်ခန္ဓာ၅ပါးယုံနံတရားကြီးဒီတရားပြမာတွေဖန်ဆင်းလို့ပေါ်လာတာလားအဝိဇ္ဇာသင်္ခါရကဖြစ်စေတာလားဟုတ်ပြီခန္ဓာ၅ပါးယုံနံတရားကြီးဒီတကူရှင်နေဖန်ဆင်းလို့ပေါ်လာတာလားအဝိဇ္ဇာသင်္ခါရကဖြစ်စေတာလားခန္ဓာ၅ပါးယုံနံတရားကြီးသည်အလိုလိုပေါ်လာတာလားအဝိဇ္ဇာသင်္ခါရကဖြစ်စေတာလားခန္ဓာ၅ပါးယုံနံတရားကိုဖြစ်စေတဲ့လက်တည်းအကြောင်းမှန်တွေကဘယ်သူတွေပါလဲအဝိဇ္ဇာသင်္ခါရသည်ဘာကိုဖြစ်စေတဲ့လက်တည်းအကြောင်းမှန်ပါလဲဒါဖြင့်ခန္ဓာဖြစ်ကြောင်းအမှန်သိတော့ဘာစင်မှာပါလဲဒီကိစ္စစင်သည်တန်တရာစင်သည်မိဂုံးလေးတွေဆက်ဖြည့်ကြည့်ရအောင်အဝိဇ္ဇာသင်္ခါရကဖြစ်စေတာသည်ငါးရီတူတေလခန္ဓာ၅ပါးလားဘုရားအဝိဇ္ဇာသင်္ခါရကဖြစ်စေတာသည်ယောက်ျားမိန်းမတွေလခန္ဓာ၅ပါးလားဘုရားအဝိဇ္ဇာသင်္ခါရကဖြစ်စေတာသည်ပုဂ္ဂိုလ်တ attva တွေလခန္ဓာ၅ပါးလားဘုရားအဝိဇ္ဇာသင်္ခါရကဖြစ်စေတဲ့ခန္ဓာ၅ပါးယုံနံတရားထဲမှာပုဂ္ဂိုလ်တ attva ငါးသူတစ်ပါးယောက်ျားမိန်းမပါပါရဲ့လားခန္ဓာဖြစ်ကြိုးတဲ့မှာပုဂ္ဂိုလ်တ attva ငါသူတစ်ပါးယောက်ျားမိန်းမမပါလာသဘောကြတော့ဗာတိတိပြောခန္ဓာဖြစ်ကြောင်းဉာဏ်ရှင်းကေတုံးကပါစေသဖြင့်ခန္ဓာဖြစ်ကြောင်းနဲ့ခန္ဓာဖြစ်ကြိုးနားလည်လိုက်ရတာဒီပါပြုတ်၍ပါစင်နေပါလေတက္ကရာဒိဋ္ဌိလည်းပြုတ်တယ်ဝိသိကိစ္စလည်းစင်တယ်သို့တော်ဟောဒီခန္ဓာဖြစ်ကြောင်းတရားတွေကိုဘေကာလတုံးကများအာထုတ်ခဲ့ပါလေအကျိုးတရားတွေလားအကြောင်းတရားတွေလားဟုတ်ပြီဒါဖြင့်လွန်လေပြီးသောတိတ်ကာလတုံးကအဝိဇ္ဇာသင်္ခါရတည်းဟုသောအတိတ်အကြောင်းတရားနှစ်ပါးအာထုတ်ခဲ့တဲ့အဟောင်းခန္ဓာကြီးခုပဲရောက်သွားပြီတဲ့တော့ချုပ်ပြက်ခဲ့ပြီကွယ်လွန်ခဲ့ပြီတည်ကြည်ခဲ့ပြီခိုင်မြဲလို့လားမခိုင်မြဲလို့လားအဖြစ်အတိတ်ကြောင့်တရားနှစ်ပါးအာထုတ်ခဲ့တဲ့အဟောင်းခန္ဓာကြီးမခိုင်မြဲတဲ့သဘောရှိလို့ချုပ်ရက်ကွယ်လွန်သေးကြီးခဲ့တာသဘောကျရေခိုင်တယ်မြဲတယ်လို့အယူမှားတယ်ဗာဒိဋ္ဌိပြုတ်ရမှာပါလေသတ္တရာဒိဋ္ဌိပြုတ်တယ်သို့သောအဟောင်းခန္ဓာကြီးဒီမခိုင်မြဲတဲ့သဘောရှိလို့ချုပ်ရက်ကွယ်လွန်သေးကြီးခဲ့ညာတော်လေတည်ပြီးတော့ပြတ်ထွက်သွားသလားသူချုပ်ရက်ဒီဘဲဝင်တဲ့နေရာမှာသူနဲ့အလားတူနောက်ထပ်အစ်ခန္ဓာထင်ရှားပေါ်စေဖို့အရေးအဝိဇ္ဇာသင်္ခါရာတိဟုသောအကြောင်းမျိုးစေ့အပြင်ကျေးဇူးပြုထားခဲ့လေသလားအပြင်အကြောင်းမျိုးစေ့အပြင်ကျေးဇူးပြုထားခဲ့တာသဘောကျရင်သေရင်ပြတ်တာပါပဲလို့အယူမှားတဲ့ဗာဒိဋ္ဌိပြုတ်ရမှာပါလေအုတ်စေတာဒိဋ္ဌိပြုတ်တဲ့ဒါဟာအဟောင်းခန္ဓာအကြောင်းခန္ဓာအတိတ်ခန္ဓာအပြည့်ခန္ဓာဘက်ကဒိဋ္ဌိပြုတ်ပြတဲ့ဤလိုအောင်းမေးပါယခုဘေကာလမှာဘေခန္ဓာနဲ့ညာအတူနေကြပါလေ။အဘိပစ္စုပန်ခန္ဓာနဲ့အတူမနေကြဘူးလား။ဟုတ်ပြီဒါပြင်ယခုဖြစ်စေပစ္စုပန်ကာလမှာပစ္စုပန်အကျိုးတရားဖြစ်နေအတူနေကြတဲ့ဟောဒီခန္ဓာကြီးကလည်းအလိုလိုပေါ်လာလာလားချုပ်ရက်ကွယ်လွန်ခဲ့ပြီးဖြစ်တဲ့အဟောင်းခန္ဓာရဲ့အကြောင်းမကင်းသောအဖြစ်ပေါ်ရတဲ့အကျိုးတရားတွေလား။ဒါပြင်ဟောဒီအတိတ်ခန္ဓာနဲ့ချုပ်ရက်ကွယ်လွန်ခဲ့ပြီးဖြစ်တဲ့အဟောင်းခန္ဓာတို့သည်ကြောင်းကျိုးအဖြစ်ပြတ်နေသလားကြောင်းကျိုးအဖြစ်ဆက်နေသလားကြောင်းကျိုးအဖြစ်ဆက်နေတာကိုသဘောကျရင်ကြောင်းကျိုးပြတ်တာပါပဲလို့အယူမှားတဲ့ဗာဒိဋ္ဌိပြုတ်ရမှာပါလေဥစ္စေတာဒိဋ္ဌိပြုတ်တဲ့သို့တော်ဟောဒီအတိတ်ခန္ဓာနောက်ကိုတော့ချုပ်ရက်ကွယ်လွန်ခဲ့ပြီးဖြစ်တဲ့အဟောင်းခန္ဓာကြီးသည်တဇိုးတစီတဒိုးတတိတပိုင်းတစတမုံတမွားလိုက်လာနိုင်ရဲ့လားကုလားနိုင်ရဲ့လားရွှေလားနိုင်ရဲ့လားပြောင်းလားနိုင်ရဲ့လားဒါဖြင့်ဟောဒီအတိတ်ခန္ဓာနောက်ကိုချုပ်ရက်ကွယ်လွန်ခဲ့ပြီးဖြစ်တဲ့အဟောင်းခန္ဓာကြီးသည်မခိုင်မြဲတဲ့သဘောရှိလို့เนาะတဇိုးတစီတဒိုးတတိမှမလိုက်နိုင်တာသဘောကျရင်ခန္ဓာလိုက်ရပါပဲလို့အယူမှားတဲ့ဗာဒိဋ္ဌိပြုတ်ရမတဲ့တော့သတ္တရာဒိဋ္ဌိပြုတ်တယ်ဟုတ်ပြီဘေကာလဘေဘဝတဲမှာမှာပုဂ္ဂိုလ်တ attva မပါတာသဘောကြတော့ဗာဒိဋ္ဌိပြုတ်အကြောင်းမပြတ်လို့အကျိုးပေးသိခန္ဓာထင်ရှားပေါ်တာသဘောကြတော့ဗာဒိဋ္ဌိပြုတ်အဖြစ်ကိုမြင်ရင်ဗာဒိဋ္ဌိပြုတ်အဖြစ်ကိုမြင်ရင်
ဖယ်ပြည့်ပြည့်ထဲမှာမှပုဂ္ဂိုလ်တ ত্ত্ব မပါလာသဘောကြရေဒါဟာပြည့်စုံလုံလောက်တဲ့သုလာသောတာပန်ဉာဏ်လေးဟုတ်လားမဟုတ်လားကဲသူတော်ကောင်းတို့တွေခုမြဲမြဲဆန်းဆန်းကြီးဖြည့်သွားပြီဒီသုလာသောတာပန်ဉာဏ်ထဲမှာဉာဏ်အဖြစ်ဘယ်နှဉာဏ်ပါပါလေဘယ်နှဉာဏ်ပါပါလေအဲ့ဒီငါဉာဏ်ထဲမှာကံကံရဲ့အကျိုးကိုယုံကြည်တာကဘာဉာဏ်ပါလားမပါလားအဲ့ဒီမှာသူတော်ကောင်းတို့ဥစဉ်တို့တွေဒီဟောသင်္ခါရ၃မျိုးပြုပြင်မှုသင်္ခါရ၃မျိုးအမထောက်ဘူးလားကောင်းမှုပုဒ်တို့ဆိုတဲ့ပုံညာပြီးသင်္ခါရနဲ့ပြုပြင်တော့လူသူကတိခန္ဓာမရဘူးလားမကောင်းမှုအကုသိုလ်ဆိုတဲ့အပုံညာပြီးသင်္ခါရနဲ့ပြုပြင်လိုက်တယ်ဆိုရင်အပေလေးပုံသားဆိုတဲ့ဒုက္ခတိခန္ဓာမရဘူးလားသံသမထနဲ့ပြုပြင်မယ်ဆိုရင်ဗြဟ္မာခန္ဓာမရဘူးလားဒါဆိုရင်ကောင်းတာလုပ်မယ်ကောင်းတာလုပ်ရင်ကောင်းကျိုးရတယ်မကောင်းတာလုပ်ရင်မကောင်းကျိုးရတယ်လို့ယုံကြည်တာကဘာညာကမ္မတက္ကတာသမာဓိဋ္ဌိဉာဏ်ဒီကမ္မတက္ကတာသမာဓိဋ္ဌိဉာဏ်ရရင်ဘယ်ဒိဋ္ဌိတွေပြုတ်ရတာပါလဲနိယတမိစ္ဆာဒိဋ္ဌိဘယ်နှပါပြုတ်ရတာပါလဲအဲ့ဒီ၃ပါးကအကြောင်းကိုပေတာကဘာဒိဋ္ဌိအကျိုးကိုပေတာကဟုတ်ပြီအကြောင်းအကျိုး၄မျိုးလုံးကိုပေတာကလင်္ကာဆောင်မူလေးမမိကြသေးရဲ့လားလင်္ကာဆောင်ဘုတ်ကဘယ်လိုပါလိမ့်ဗျာအဂရိယကံပေနတ်ချူပေနတ်ွဲအာဟိတုဒီလိုမျိုးတိတာမိစ္ဆာတွေဒီကိုပယ်နိုင်တာဒီဘာညာနဲ့ပြည်စုံလို့ပါလေဒီကမ္မတက္ကရာသမာဓိဋ္ဌိဉာဏ်နဲ့ပြည့်စုံလို့ဗြဟ္မစုတရား၄ပါးလည်းမကိမ့်ဘူးလားကိမ့်လားဗြဟ္မစုတရား၄ပါးကမေတ္တာ၊ကရုဏာ၊မုဒိတာ၊ဥပေက္ခာဟုတ်လားမဟုတ်လားမိမိနဲ့ဓာတ်ဥပေါ်မှာရောမေတ္တာမထားနိုင်လားထားနိုင်လားကဲကိုယ့်ဟုတ်ကိုယ့်ဟုတ်နှိမ့်ကြတဲ့သူအသက်ကောင်အားအသက်ကောင်အားအဖြစ်နှိမ့်ကြတဲ့သူပေါ်မှာရောတော့ကရုဏာမထားနိုင်ဘူးလားအဲဆိုကရုဏာဆိုတော့တနာချင်းလည်းထားနိုင်ပြီမိမိချက်မြင့်မြတ်တဲ့သူပေါ်မှာလည်းဝမ်းမြောက်ခြင်းဆိုတဲ့မုဒိတာမပွားနိုင်ဘူးလားဟောမိမိရဲ့ယံသူအပေါ်မှာလည်းဥပေက္ခာမထားနိုင်ဘူးလားဒီလိုပြမဆိုတရားလေးပါးနဲ့ပြည့်စုံရတာဒီဘာညာနဲ့ပြည့်စုံလို့ပါလေဒီကမ္မတက္ကရာသမာဓိဋ္ဌိဉာဏ်ဒီဘယ်မိစ္ဆာဒိဋ္ဌိတွေကိုဖယ်ခွာနိုင်ပါလေဟုတ်တယ်နော်โอเคနောက်တစ်ခါဒီကမ္မတက္ကရာသမာဓိဋ္ဌိကိုအခြေခံပြီးတော့သူတော်ကောင်းတို့ယုတ်တရားနံတရားတွေကိုပမှန်ရှိချမသိခဲ့ဘူးလားသိလားဒါဖြင့်နံတရားယုတ်တရားတွေကိုပိုင်းခြားသိတဲ့ဉာဏ်ကဘာဉာဏ်ဟုတ်ပြီအဲ့ဒီနာရူပပရိစ္ဆေဒဉာဏ်ရရင်ဘာဒိဋ္ဌိပြုတ်ပါလေဘာဒိဋ္ဌိပြုတ်ပါလေဘာဒိဋ္ဌိပြုတ်ပါလေဒီလိုသက်ကာယဒိဋ္ဌိပြုတ်တာစီဘာညာနဲ့ပြည့်စုံလို့ပါလေဟုတ်ပြီဒီနာမရူပပရိစ္ဆေဒဉာဏ်နဲ့ပြည့်စုံတဲ့ခါကျတော့နန္တရားယုတ်တရားတွေစုပေါင်းထားတဲ့ခန္ဓာကြီးကိုမသိဘူးလားအဲ့ဒီခန္ဓာရဲ့တော့ဖြစ်ကြောင်းကိုမသိဘူးလားအဖြစ်အဲ့ဒီခန္ဓာဖြစ်ကြောင်းကိုပိုင်းခြားသိတဲ့ဉာဏ်ဘာဉာဏ်ပါလေအဲ့ဒီပစ္စယပရိက္ခာဉာဏ်ရတော့ဘာစင်ကြယ်ပါလေဝစီကိစ္စစင်ကြယ်တယ်ဟုတ်တယ်နော်ဒီလိုဒိဋ္ဌိပြုတ်ဝစီကိစ္စစင်ကြယ်ပြီးတော့သူတော်ကောင်းတို့ခန္ဓာကိုယ်မတုံ့တက်ဘူးလားတုံ့တက်မှာလားနောက်တစ်နည်းပြောမယ်ဆိုဒီနာမရူပပရိဒါညာပစ္စယပရိက္ခာညာနှစ်ပါးကိုအခြေခံပြီးတော့ခန္ဓာကိုယ်မတုံ့တက်ဘူးလားတုံ့တက်တာကသမာတနာညာဟုတ်လားမဟုတ်လားတုံ့တက်ပြီဆိုတာနဲ့ဒီပြန်နေသူတော်ကောင်းတို့ခန္ဓာထဲမှာတော့တခြားတရားတွေရှိသလားဖြစ်ပျက်နေပဲရှိသလားဖြစ်ပျက်ကုန်ပြီဝိပဿနာညာမဖြစ်ဘူးလားဖြစ်ပျက်ကုန်မြင်တာကဘာညာအဲ့ဒီဝိပဿနာဉာဏ်ရလိုက်ပြီဆိုရင်အဖြစ်ကိုမြင်တော့ဗာဒိဋ္ဌိပြုတ်အဖြစ်ကိုမြင်တော့ဗာဒိဋ္ဌိပြုတ်သတ္တရာဒိဋ္ဌိပြုတ်တယ်ဒါဆိုရင်သူတော်ကောင်းတို့မှာလောလောဆယ်လောကီမဲ့ဉာဏ်မပိုင်နေလားပိုင်နေလားဆက်ပြီးတော့ရှုပွားမယ်ဆိုလောကုတ္တရာမဲ့ဉာဏ်ဧကံမလွတ်မရောက်လားရမှာလားရမယ်နော်အကျိုးကျေးဇူးအပြည့်နေပါမလားဗျာမနေဘူးဘလို့မနေသလဲသူတော်ကောင်းတို့မှာထောက်တရားမရဘူးလားတက်တာရာကောမြဲတဲ့ဂတိကောနောက်တနည်းပြောမယ်ဆိုသူတော်ကောင်းတို့တွေဟောဦးဇင်းတို့ဒီကမ္ဘာမြေလောကကြီးထဲမှာလူတွေကိုပုံလိုက်ရင်ပုထုဇဉ်၄မျိုးမရှိဘူးလားရှိလားပုထုဇဉ်ဘယ်နှမျိုးရှိ၄မျိုးပါပုထုဇဉ်ဘယ်နှမျိုးရှိ၄မျိုးပါအဲ့၄မျိုးကဘယ်သူတွေလဲဆိုရင်မှတ်မယ်နော်နော်မိုက်ပြီးတော့မှကမ်းပြီးတော့မှမိုက်တဲ့ပုထုဇဉ်အန္တာပါလပုထုဇဉ်မရှိလားရှိလားဒ
ဒီအနာဘာလာဘုဒ္ဓရှင်ကမ်းပြီးတော့မှတ်ရတာဒီကမ္မသကတာတမဒိဋ္ဌိဉာဏ်နဲ့ပြည့်စုံလို့လားမပြည့်စုံလို့လားဒါဆိုရင်ကမ္မသကတာတမဒိဋ္ဌိဉာဏ်နဲ့အကြောင်းကျိုးကိုဘာလို့ပြောလို့ရလဲကောင်းလာလို့ရင်ကောင်းကျိုးရမယ်မကောင်းလာလို့ရင်မကောင်းကျိုးရမယ်ဆိုတော့ကမ္မသကတာတမဒိဋ္ဌိဉာဏ်နဲ့မပြည့်စုံဘူးဆိုရင်ဘယ်ဘုဒ္ဓရှင်အဖြစ်ကမလွတ်နိုင်သေးတာပါလေအန္တဘာလာဘုဒ္ဓရှင်မြန်မာလိုပြောမယ်ဆိုရင်ကမ်းပြီးတော့မှိုက်တယ်ဟုတ်လားမဟုတ်လားလူတစ်ပတ်သားရဲ့လေဘင်းကိုစိတ်အေးအေးနဲ့လီးတာသည်ဒီလူမှာဒီလူအလိခံရတဲ့လူရဲ့เนาะဖြစ်စေဒုက္ခကို तू သိရဲ့လားမသိပါဘူး။ဟောဒီဒုက္ခကြောင့် तू လီးလိုက်ခြင်းကြောင့်လေလေကိုလီးလိုက်ခြင်းကြောင့် तू မှာဘဝပေါင်းအတင်းချေအနန္တခံရမယ်ဆိုတော့ तू သိရဲ့လားမသိပါဘူး။ကံမကံဘူးလားကံလားကံလို့မဟုတ်ဘူးမိုက်လားဒီလိုလူမျိုးတွေလည်းမရှိဘူးလား